တွေဝတ္ထုတွေဟိုကနေရိုက်ခဲ့ပါတယ်အများကြီး။ခက်တာပဲတော်တော်ခက်တာပဲ။တခါတည်းတော့ကြားတယ်ကျွန်တော်တို့ရုပ်ရှင်ပေးမှာလာထိုင်နေအခုတည်းမှာပြောကျွန်တော်လည်းဒီသူတောင်ကြီးတက်ကကူရောက်ပုံပါလေ။ဟုတ်တယ်ကြောက်ကြည့်နော်ကျွန်တော်စုပ်တယ်တောင်ကြီးတက်ကကူမှာစုပ်တောင်ကျူးသူတွေလာတယ်ဆရာတောင်ကြီးသူတွေလာတယ်လေဆရာကြက်ကြပါလေဟုတ်တယ်ဟိုကလေဆရာတန်းထုတ်ခုပြောမှာပဲလေကျွန်တော်လည်းရှင်းသွားတော့တယ်ဘာလို့ကျွန်တော်တို့ပေါ်တော်များများပေါ့ဟိုဝတ္ထုတွေတော်တော်ကြိုက်ခဲ့ကြတယ်ဒါပေမဲ့အဲ့ဒီဝတ္ထုတွေရိုက်တဲ့အခါမှာဆယ်အုပ်ကိုရိုက်တဲ့အခါမှာပေါ့ဟိုဆယ်ကဟိုရှစ်ကားလောက်ကကျွန်တော်တို့ဝတ္ထုလောက်သဘောမကျတော့ဒါပေမဲ့ဘာကြောင့်လဲဆိုတဲ့ဟာကိုပေါ့အခုဆရာဦးတန်းထုတ်ပြောမှာပဲပေါ့ဟိုသိရတယ်ပေါ့လေအဲ့တော့ဟိုကကျွန်တော်သိချင်တဲ့ဟာလေးကိုပြောပြပေးလိုက်တော့လေကျေးဇူးတင်ပါတယ်ဟုတ်ဘာပြောဟိုဒီဘက်ကဒီဝတ္ထုလောက်ဟိုမကောင်းဘူးဆိုတဲ့ဟာလေဒီဘက်ကရုပ်ရှင်မှာဟိုအများကြီးအခက်အခဲတွေရှိတာပေါ့နော်အဲ့ဒါဟုတ်တယ်တခါလေးပြောပါတယ်ဟိုတခါလေးလည်းရုပ်ရှင်ရတယ်ဟိုဝတ္ထုတွေကောင်းတာလေးကောင်းရှိပါတယ်ဆရာကြီးဆရာကြီးသူကဆိုကျွန်တော်ဘာမှပြောကြဘူးအမတန်မှဥဒိတ်ပတ်တဲ့ဆရာကြီးပါကျွန်တော်ဘဝတန်ရောဇာကာယူရက်ကြိုးတာနော်အီဝမ်ဒါရိုက်တာကြီးတော့မန္တလေးရုပ်ရှင်ရတယ်တထေးကြီးတွေဗျာဟာကြည့်လို့တော့အီဝမ်ပေးတဲ့ဒါသာဆယ်စားတော့မခောက်ပြီးခေါ်ပြီးလူပြရှင်တွေပေးခေါ်ပြီးကျွန်တော်ဦးလေးနဲ့ပါသွားတယ်အေးတူမင်းသားကြီးအေးတူနော်တကယ်တော့တခါထိတောင်းမင်းသားမင်းသမီးတို့အကုန်ဇီယာကြီးတို့ဒေါ်မီစစ်တို့မန္တလေးအေးဘောပါလို့ကိုကျော်ဝင်းတို့ပေါ်ဝင်တော့ခမရတို့ကတတိတို့ဖွဗျာလို့အီဝါတို့ပဲပြနေတယ်အဲ့လိုပါပဲဒါပေမဲ့ A1 ကတော့နာမည်တစ်လုံးပါဒါမှအီဝါကတော့ရုပ်ရှင်ဆိုတာတော့ A1 ကနေစခဲ့တာပါပဲနော်ဒါတော့ရုပ်ရှင်ပြတဲ့ကိုသွားဒေးလာနေတွေ့ပါတယ်ဟုတ်ကဲ့ပါဆရာကြီးဒီလိုတက်ဖို့ကြာကြီးဆိုတော့ဟုတ်ဘူးအဲ့ဒီဟာကျွန်တော်ပြောတယ်တချို့တွေကစိတ်ပြီးတော့အီဝါဟုတ်တယ်ဒါအီဝါရှိမှထိတ်တာတခုရှိဒါပေမဲ့အီဝါပတ်စံနဲ့ကိုလုပ်ပြရတာလေအဲ့တော့ကျွန်တော်ဘူးတေးမောင်တို့ဟိုလေဦးရတာဦးကြီးဘူးဆိုရဲဒါအီဝါမင်းကပထမဦးဆုံးရုပ်ရှင်မင်းကမောဘတီပဲဒါအီဝါပတ်စံနဲ့ရက်ခဲ့တဲ့ကားကြီးတော့တောင်းနေဆုံးကတော့ပါတော့ပါတယ်သူကဇန်နူးကြီးရေးရတာပဲအဲ့တော့ဝတ္ထုထွက်တာထွက်တော့မသိဘူးတော့နေဆိုတော့ပါတော့အင်မနာရှိလားဆိုစကားကြီးလို့မောဘတီပေါင်းကြီးဘူးလို့လုပ်ခဲ့ရတာပဲအဲ့တော့လည်းရုပ်ရှင်မင်းကြီးလို့ဆိုတာလေအရင်ရှားတယ်မင်းဆိုတာပြောကြပါလေသူအတော့ပါဒါတနိုင်ငံလုံးရှိရမျိုးသမီးတွေမိဘတွေကသရောင်းစားတုတ်တယ်မင်းသမီးဖြစ်လို့ရှိရင်ပါပြီးလို့ကြတယ်ဟိုတော့အခါလေးအရက်ခံစားခဲ့တယ်နော်ဒါတော့ကျွန်တော်တော်လေးရုန်းကန်ခဲ့ရပါတယ်အိမ်ဝမင်းသမီးဟိုခေါ်ခဲ့လို့ရှိရင် donation ဆိုလိုက်အသက်15နှစ်16နှစ်တည်းဒါတော့ဒီသူကြောက်ပြောရရင်တော့အင်မနာမှလည်းအဟောဝယ်ရပါကျွန်တော်အဖိုးတွေပါရရတယ်ကျွန်တော်ပါရတယ်ဒါရိုက်တာကြီးတွေပေါ့ကျွန်တော်ခိုးပြီးမန္တလေးရတယ်ထွက်ပြီးလာတာနော်အန်ဒီဒိုမီရှင်နော်အိမ်ဝရောက်လာတယ်ကျွန်တော်အမေတို့ကကျွန်တော်အဖွားတွေတွေ့တယ်ဟဲ့ချစ်စရာလေးပေါ်လို့မြင်လာဘာလဲလို့မင်းသမီးလို့ရှင်တယ်ဟဲ့တို့ဟာပြီးသေးတယ်တယောက်ပဲလည်းမန္တလေးကအပြတ်စားပဲမန္တလေးဟုတ်တယ်ခိုးပြီးထွက်လာတယ်အိမ်ဝကုန်ပြီလေအဲ့တော့ပြန်ပြီးတော့စူစီလိုက်ရတယ်ပေါ့သူ့မိဘကြီးကြောင်လည်းကျွန်တော်ခက်တယ်လေးကြောင်ကြတာနတ်တို့ဆော့လို့ကောင်းလို့လက်တဲ့ပုံနေပိုင်းနဲ့ဒါတော်တော်ကြီးခြားတဲ့ကလေးတွေရှိပါသေးတယ်ကျွန်တော်လည်းသိမှန်ပြောမိမိရတဲ့ခေါ်ထားပြီးတော့ဟုတ်ပြီမင်းသမီးလို့ရှင်တယ်မိဘတွေကကွန်ပျူတာပဲအခုမန္တလေးကြီးဖြစ်မယ်ဆိုတာသိတယ်ကျွန်တော်အဖွားတွေကဒါရိုက်တိုင်းကြီးဖြစ်မယ်ဆိုတာသိတယ်အေးဟုတ်ပြီငါမန္တလေးတိုက်မယ်ဆိုပြီးသွားကြဒါကျွန်တော်ဒီပြောပြမှသိတာပါသွားပြီးသူတို့ရှိမှသွားပြီးပြင်းပြီးဖြစ်စေခြင်းနဲ့အိမ်ဝါနဲ့လာကပေးထားပါမယ်ကောင်းကောင်းမွန်မွန်စောင့်ကြောက်ပါကျွန်တော်မိဘကွန်ပျူတာတွေကအများကြီးသွားသေးတာမလေးဘူးလေအဲ့တော့ဘယ်လိုဆိုတာအန်တီတိုမရှင်တို့ရဲ့အမှုပညာဟာအင်မတန်မှစသစ်သွားတယ်မင်းသမီးတယောက်တည်းမဟုတ်ဘူးအဆိုတော်မြမအစာဝန်ထမ်းတော့အများကြီးတော့အန်တီတိုမရှင်ဖြတ်ခဲ့ရတာဟုတ်လားဆိုပြီးတော့ပဲဆိုတော့ဒီစကားရိုင်းနဲ့သူကအရင်တော့ဒီဝမ်ကတော့ဂျပန်အင်ဂျင်နီယာတွေအစံဖတ်ဟုတ်ကဲ့ဆရာဆက်တရားလို့ဂျပန်အင်ဂျင်နီယာတွေများလို့ဂျပန်အင်ဂျင်နီယာစောင်းအင်ဂျင်နီယာကြီးအဲ့ဒီမင်းသမီးတွေကိုပြောလိုက်ပါတဲ့တချင်းဆိုပြပြီးပါမကရဖို့ကအဲ့အစံလေးတွေပဲဆိုပါအော်လေးမဆိုနဲ့ငကိုတန်လေးမဆိုမကရဖို့လည်းပဲကဆိုအဲ့စိတ်တန်ကောင်းတဲ့ဟာတဲ့အဲ့ဒီ line တွေပဲအရန်ကြော်ကြသွားတယ်နော်အန်ဒီတော့မရှိရတော့ပြောစရာမလိုဒါအေဝါမှာလည်းတကယ်ထိတ်တန်းဟိုဒီနော်ဟိုတချင်းလေးဆိုင်ရှိခဲ့ကြအဲ့ဒီလိုပဲဆရာနာမည်ရှင်းလား